အားလုံးပဲမင်္ဂလာပါဒီနေ့က18ရက်ဇွန်လ2020ပုံတော်ဦးနေ့ဖြစ်တယ်ကျွန်တော်ဒီနေ့တော့ဒီတားစီပေါ့နော်ရိုးရိုးတတိတားစီမိတဲ့အခါကျရင်ဘယ်လိုလှုပ်ဆောင်အောင်လဲဆိုတဲ့အချက်လေးတွေကိုကျွန်တော်ဆွေးနွေးပြီးသွားမှာဖြစ်တယ်နော်ဒီရိုးရိုးတတိတားစီကဘယ်လိုလူတွေတောက်အောင်လဲဆိုတော့အိမ်အောင်တဲ့မျိုးသမီးတွေခလေးမလိုချင်သေးဘူးဆိုလို့ရှိရင်တတိတားစီနေနဲ့တောက်လို့ရတဲ့စီဖြစ်တယ်နော်ကျွန်တော်ရိုးရိုးတတိတားစီကိုတောက်အောင်မယ့်အခြေအနေတောက်အောင်မယ့်အချိန်ကတော့ဘယ်လိုလဲဆိုတော့အမျိုးသားအမျိုးသမီးပေါ့နော်အမျိုးသမီးတယောက်အနေနဲ့ယာဒီဆက်ဝန်းယာဒီတွေးပေါ့နော်ယာဒီတွေးဆိုယာဒီတွေးပေါ်ပြီးဓမ္မတာပေါ်ပြီးနော်ဓမ္မတာပေါ်ပြီးပထမတရက်ကနေ5ရက်အတွင်းမှာစပြီးတော့တောက်လို့ရတယ်ဒါကတော့လူတော်တော်များများလည်းမြင်ဘူးမှာပါနော်စေးတိုင်းနေမှာရိုးရိုးတတိတားတွေတွေတောက်လို့ရအဲ့တော့ကျွန်တော်တို့ရိုးရိုးတတိတားတွေတောက်တဲ့ခါကျရင်မိဝါတက်တယ်မိဝါတဲ့ခါကျရင်ကျွန်တော်တို့ဘလို့များလှုပ်ဆောင်လို့ရလဲတူရောကျွန်တော်ဆွေးနွေးပေးမယ်နော်အဲ့ဒီရိုးရိုးတတိတားတွေတောက်တဲ့ခါကျရင်ပုံမှန်အားဖြင့်တော့တောက်ရမယ့်အားကဒီကနေပြီးတော့တောက်သွားမယ်ပထမတဒံဒုတိယတဒံတတိယတဒံစတုတ္ထတဒံဆိုပြီးတော့သူက၄ဒံရှိတယ်နော်သူကဒီပထမဆုံးဒီအဖြူလုံးလေးကနေစပြီးတော့တောက်သွားမယ်သူက၄ဒံပြည့်အောင်တောက်အောင်မယ်ဒီစေးတက္ကမှာ28လုံးပါတယ်အဲ့တော့သူကစေးတွေကမိတက်ကြတယ်သူကတောက်တဲ့ခါကျရင်မိတက်ကြတယ်မိတယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဆွေးနွေးပေးမှာနော်သူကပုံမှန်တောက်ပုံတောင်နေရတော့သူကအဲတနေ့တစ်ချိန်တောက်သွားရုံပဲဥမာညစာစားပြီးတဲ့အချိန်မှာတောက်တာပို့ပြီးတော့တင့်တော်တယ်ဘာဖြစ်လို့လဲတော့သူဒီထဲမှာကြတော့ estrogen နဲ့ process ဆုံးတို့ပြီးသူကဟော်မုန်းနှမျိုးပါတဲ့အတွက်ကြောင့်အထူးသဖြင့် estrogen ကတချို့အမျိုးသမီးတွေမှာပြိုတက်တယ်အန်တက်တယ်အဲဒါကြောင့်မလို့သူကညစာစားပြီးတဲ့အချိန်မှာအချိန်မှန်မှန်တောက်သွားမယ်ဆိုရင်အဆင်ပြေတယ်နော်ဟိုညစာစားပြီးတဲ့အချိန်တောက်တာလည်းရတယ်နောက်တစ်မျိုးကကြတော့ညအိယာဝင်ခံနီးပေါ့နော်အဲ့လိုမျိုးမှာတောက်သွားတာလည်းရတယ်အချိန်မှန်မှန်တောက်ဖို့တော့လိုအပ်တယ်ဟုတ်ပြီမေးတဲ့ခါကျရင်ဘယ်လိုလုပ်မလဲပေါ့နော်မေးတဲ့ခါကျရင်ကျွန်တော်တို့စဉ်းစားပုံစဉ်းစားနေရသူကတစ်လုံးမေးတာလားနှလုံးမေးတာလားသုံးလုံးမေးတာလားပေါ့နော်ဒီမှာကျွန်တော်တို့ဆွေးနွေးတဲ့ခါကျရင်တစ်လုံးမေးတာကိုတစ်မျိုးစဉ်းစားမယ်ပြီးတော့နှလုံးရယ်သုံးလုံးရယ်မေးတာကိုတစ်မျိုးစဉ်းစားမယ်အဲ့လိုနှစ်ပိုင်းစဉ်းစားမယ်အဲ့တော့တစ်လုံးနဲ့မေးတာဆိုလို့ရှိရင်တော့ရှင်းတယ်ဥပမာဒီပထမတဒံပဲဖြစ်ဖြစ်ဒုတိယတဒံပဲဖြစ်ဖြစ်တတိယတဒံပဲဖြစ်ဖြစ်တစ်လုံးနဲ့မေးတာဆိုရင်မေးတဲ့အချိန်မှာအဲ့တစ်လုံးကိုတောက်လိုက်ပြီးရင်ကျန်တဲ့ရက်တွေမှာသူကနေသူပုံမှန်ဆွဲတောက်သွားရုံပဲဒါပဲသူကသူကပ်ပြေသွားရင်လွတ်ပြစ်ပြီးတော့နောက်တစ်ကပ်ပေါက်တောက်မယ်ဒါတစ်လုံးနဲ့မိတဲ့လူအတွက်တကယ်လို့နှလုံးနဲ့သုံးလုံးကြားမိတယ်ဆိုဘယ်လိုတောက်ပါမလဲပေါ့နော်နှလုံးနဲ့သုံးလုံးကြားမိတယ်ဆိုလို့ရှိရင်တော့သူလှုပ်ဆောင်ရမယ့်အချက်လေးတွေကနည်းနည်းပိုများသွားပြီနော်အဲ့တော့ကျွန်တော်တို့တေချာနားထောင်မယ်နှလုံးနဲ့သုံးလုံးကြားမိတယ်ဆိုကျွန်တော်တို့ကဒီပထမဌာန်မှာမိတာလားဒုတိယဌာန်မှာမိတာလားဒီမျက်ခုပေါ့နော်ပထမဌာန်နဲ့ဒုတိယဌာန်အထိမိတာဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ဒီသူသုံးချက်လုပ်ရမယ်ပါလေတော့နှလုံးဖြစ်တယ်သုံးလုံးဖြစ်တယ်မိသွားပြီဆိုလို့ရှိရင်3ခုလုံးရမယ်လုံးရမယ့်အလုပ်3ခုကပါလေတော့ပထမတစ်ချက်ကတတိယရခြင်းမှာတစ်လုံးတောက်လိုက်ပြီးရင်ကျန်တဲ့အချိန်မှာဆက်တောက်သွားရုံပဲဒါပထမလုံးရမယ့်ချက်ဒုတိယလုံးရမယ့်ချက်က तू ကတစ်လုံးနှလုံးနဲ့သုံးလုံးကြာမိသွားပြီဖြစ်တဲ့ကြောင့် तू ကခလေးရနိုင်ကြီးရှိတယ်အဲ့တော့ तू ကနောက်ပိုင်းမှာ तू ကဒီဟော်မုန်းရဲ့ effect ကိုကောင်းကောင်းမရတော့တဲ့အတွက်ကြောင့်အမျိုးသားနဲ့အတူနေတဲ့အခါကျရင်ခုနှစ်ရက်ဇက်တိုက် तू ကကွန်ဒုံလုံးဟာမျိုးတုံးရမယ်ဆိုလိုတဲ့ဘောကအေးဘောအကာအကွယ်တုံးရမယ်ဒါဒုတိယအချက်နောက်တတိယအချက်ကကြတော့ဘာလုပ်ရမလဲတော့ तू ကဒီမိတဲ့2ရက်နဲ့3ရက်ကြားပေါ့နော် तू နှလုံးသုံးလုံးမိတဲ့ကြားမှာအမျိုးသားနဲ့အတူနေခဲ့တည်ရှိတော့ तू ကအရေးပေါ်တတိသားစီတောက်ရမယ်ကျွန်တော်ပြန်ပြောပြမယ်နော်ဒီပထမဌာန်နဲ့ဒုတိယဌာန်နှစ်ခုဖြစ်တဲ့အချိန်မှာနှစ်ခုတောက်နေစေကာလမှာ तू နှလုံးဖြစ်စေသုံးလုံးဖြစ်စေမိသွားပြီဆိုလို့ရှိရင်ဘာလုပ်ရမလဲတော့ပထမတစ်ချက်ကတတိယရချင်းမှာအဲ့တလုံးကိုတောက်အဲတတိယရချင်းမှာတလုံးကိုဖောက်တောက်ဖောက်တော့ပြီးကြံတဲ့ရက်ဒီမှာဆက်တော့သွားနောက်ဒုတိယလှုပ်ရမယ့်အလုပ်ကကြတော့ကွန်ဒုံသုံးရမယ်အမျိုးသားနဲ့အတူနေတဲ့အခါကျရင်အဲ9ရက်ဇက်တိုက်ကွန်ဒုံသုံးပေးရမယ်နောက်တစ်ချက်ကကြတော့အဲ့ဒီ2ရက်နဲ့3ရက်ကြားထဲမှာအမျိုးသားနဲ့အတူနေခဲ့တဲ့အတွက်ကြောင့်ခလီးရနိုင်ခြေရှိတဲ့အတွက်ကြောင့်အရေးပေါ်တတိသားစီကိုလုံးတော့ပါဒါတကူပြီးတော့ तू ကအဲ့လိုမဟုတ်ဘူး तू ကဒီတတိယဌာန်ပေါ့နော်ဒီတတိယဌာန်နော်တတိယဌာန်မှာ तू ကနှလုံးနဲ့သုံးလုံးကြာမိတယ်ဆိုရင်ဘာလုပ်ရမလဲတော့ तू လည်းအဲ့လိုပဲ3ချက်ဒါပေမဲ့ तू ကြတော့4ချက်ဖြစ်သွားတယ်ဘာလဲတော့ तू က तू ပထမဆုံးလုံးရမယ့်လောက်ကအဲ့တတိယဌာန်မှာနှလုံးနဲ့သုံးလုံးကြာမိတယ်ဆိုရင်စပြီးတော့တိတိချင်းမှာတစ်လုံးတော့ရမယ်ပြီးရင်ကြံတဲ့ဟာတွေဆက်တော့သွားရုံပဲနောက်တစ်ချက်ကကြတော့ तू လည်းခုနကလိုမျိုးပဲနှလုံးနဲ့သုံးလုံးကြာမိတဲ့အတွက်ကြောင့် तू ကတပတ်ဆက်တိုင်းအကွန်ဒုံသုံးရမယ်နောက်တစ်ခုကလည်းအတူတူပဲ तू ကနှလုံးနဲ့သုံးလုံးညာမိတဲ့အချိန်မှာအမျိုးသားနဲ့အတူနေခဲ့တယ်ဆိုလို့ရှိရင် तू လည်းအရေးပေါ်တတိသားသေးတောက်ရမယ်နောက်တစ်ခု तू ကပို့သွားတာတစ်ချက်ကကြတော့ဒီတတိယဌာန်ကုံသွားပြီဆိုတာနဲ့ဒီစတုတ္ထဌာန်ဒီဟိုတန်တက်အားစီပါတဲ့အတန်းကိုမတောက်ဘဲနဲ့ तू ကကတ်အစ်စ်ဖောက်တောက်ရမယ်
เนาะအဲ့လိုပုံစံလေးဖြစ်ပါတယ်เนาะအဲ့ဒါကတားသေးနဲ့ပတ်သက်ပြီးတော့မေ့တဲ့အခါကျရင်ဘယ်လိုဖြည့်ရှင်းရမလဲသူလည်းဖြည့်ရှင်းချက်လေးကိုကျွန်တော်ဆွေးနွေးပေးသွားတာဖြစ်တယ်တကယ်လို့ဒီနောက်ဆုံးတန်းပေါ့เนาะနောက်ဆုံးတန်းမှာမေ့တယ်ဆိုရင်တော့ကိစ္စမရှိဘူးဆိုလိုတာကနောက်ဆုံးတန်းမှာနှလုံးနဲ့သုံးလုံးကြားမေ့တယ်ဆိုလို့ရှိရင်တော့အဲ့နှလုံးသုံးလုံးမေ့တဲ့အတန်းကိုနောက်ဆုံးတန်းမှာမေ့တယ်ဆိုအဲ့ဒီအလုံးလေးကိုဖောက်ပလိုက်ဖောက်ပြီးတော့လွတ်ပလိုက်ပြီးတော့ကိုယ့်အကူသူစီနီယာတိုင်းဥပမာဆိုကြပါသူဒီ3ရက်မှာမေ့သွားတယ်ဆိုလို့ရှိရင်ဒီဘက်အလုံးကိုကိုယ့်အကူဒီပုံမှန်ရက်အတွင်းမှာဆက်တောက်သွားပြီးတော့နောက်တဲ့တစ်ကက်ကိုတောက်သွားရုံပဲဆိုလိုတဲ့သဘောကဒီ4တန်းမှာသူကနောက်ဆုံးတန်းကအေးမကြီးလောက်ဘူးเนาะနောက်ဆုံးတန်းမှာမေ့ခြင်းမမေ့ခြင်းကိုကျွန်တော်တို့ကတိတ်မပြောဘူးအပေါ်က3တန်းမှာမေ့တယ်ဆိုရင်တော့အေးကြီးတယ်ခလေးရနိုင်ခြင်းရှိတယ်ဟုတ်ပြီနောက်တဲ့မေကွန်းတစ်ခုရှိတယ်တစ်လုံးမေ့တာလည်းမဟုတ်ဘူးနှလုံးမေ့တာလည်းမဟုတ်ဘူး3လုံးမေ့တာလည်းမဟုတ်ဘူး4လုံးမေ့တယ်ပေါ့เนาะဟုတ်ပါပြီเนาะ4လုံးမေ့တယ်ဆိုရင်တော့ခလေးရသွားနိုင်ပါတယ်เนาะအဲကျွန်တော်အဲ့လိုလေးတော့ပြောချင်ပါတယ်เนาะကျွန်တော်ရဲ့ဗီဒီယိုဖိုင်ကဒီနေ့ကကျွန်တော်တားစီမိတဲ့အခါကျရင်ဘယ်လိုဖြေရှင်းရမလဲဆိုပြောထားတာဖြစ်တယ်တကယ်လို့ကိုအနေနဲ့တစ်ခေါက်တည်းနဲ့မှတ်မိချိန်မှာမှတ်မိမယ်မမှတ်မိဘူးဆိုရင်နောက်တဲ့ချိန်ပြန်ပြီးနားထောင်ပါကြိုးစားပြီးတော့နားထောင်ပါကျွန်တော်ဗီဒီယိုဖိုင်ကဒီ online ပေါ်မှာအများတန်းရှိနေမှာဖြစ်တယ်ကျွန်တော်ကြိုးစားပြီးတော့တားစီအကြောင်းကိုပြောပြသွားတာဖြစ်ပါတယ်ကိုအတွက်အကျိုးရှိတယ်ဆိုလို့ရှိရင်တော့ဒါလေးကအသုံးဝင်ပါပါเนาะဟုတ်ကဲ့ပါเนาะတားစီနဲ့ပတ်သက်ပြီးတော့ကျမ်းမာရေးဗဟုသုတရကြပါသေးဗျာเนาะကျေးဇူးတင်ပါတယ်